ကဖိုက်လျာစနစ်ကိုတနင်္ဂနွေလုံးတိုင်းတာနဲ့ဆောင်ရွက်နိုင်ဖို့စံလုံထုံးလုံးကြီးတွေကိုနှစ်မကုန်ခင်ထုတ်ပြန်မယ်လို့စိုက်ပျိုးရေးဦးစီးဌာနကပြောပါတယ်ပြည်ဖြိုးကျော်ကပြောပို့ထားပါတယ်ခင်ဗျာ လေအကနမှာမျိုးစိတ်ထုတ်လို့ရေးအစဉ်ကနေတင်မှုရောင်းချတဲ့အထိကန်ထရိုက်စနစ်နဲ့ဆောင်ရွက်နိုင်အောင်စံလုံထုံးလုံးဤအဆိုပီတွေတက်မှတ်ပြီးမှာပါလက်ရှိမှာနိုင်ငံတကာနဲ့ပြည်တွင်းပုတ်လိကလုပ်ငန်းရှင်တွေပါဝင်တနင်္ဂနွေလုံးမှာလုတ်ဆောင်နေတဲ့ကန်ထရိုက်လေယာစနစ်တွေကိုလေ့လာပြီးတော့အဆိုပီတွေရေးဆွဲထားတယ်လို့ဆိုပါတယ်မြန်မာနိုင်ငံရဲ့စိုက်ပျိုးရေးလုပ်ငန်းတွေအတွက်နောက
n so yin a j a n a r o e y a d a n de nu myo ne ga g o d e da bo krishna j o n d a comedy ya da e ga taung chi bi lou ma chi ba da di mo de ma sa lou ma phet de long ga do 3 ne lou de ya tu lou tha da phet da ba lo tan sin me ne pi yin ba lo chei khwe me ne de ge a kaung song san aw aw gan kaung kaung ne ba lo ya aw lou me ne so bi lo သူတို့ဘက်ကလည်းအကျိုးရှိအောင်လုပ်မယ်တစ်ဖက်ကတောင်းဆိုလဲဈေးပို့ပေးနိုင်အောင်အကျိုးစားဆောင်ရွက်မယ်လုပ်ငန်းတွေပေါ်ထွန်းလာမှာဖြစ်ပါတယ်ကန်ဖိုက်လေယာစနစ်ကြောင့်မျိုးကောင်းမျိုးတန့်တည်နံတွေစိုက်ပျိုးလာနိုင်တဲ့အပြင်စိုက်ပျိုးရေးကုန်ကြစိတ်တွေကိုလည်း short ချနိုင်မယ်လို့ဆိုပါတယ်ဆန်လှုပ်ထုံးလုပ်နည်းတွေပေါ်ပေါက်လာရင်တောင်သူတွေအတွက်အကျိုးရရှိနိုင်တာကြောင့်လွတ်တော်ဘိုင်းကလည်းကန်ဖိုက်လေယာစနစ်ကိုထောက်ခံအားပေးနေတယ်လို့ပြည်သူ့လွတ်တော်စိုက်ပျိုးမွေးမြူရေးကော်မတီဥက္ကဋ္ဌကဆိုပါတယ်ပြည်နယ်အမကန်စနစ်ကိုပါထည့်သွင်းပြီးတော့မှဒါတစ်ခုညာတစ်စုံတစ်ခုပြတ်သွားလို့ရှိရင်အဲ့လိုဘယ်ဒုက္ခမရောက်ခဲ့ဓာရီရနေကျွန်တော်ကားများအာမခံထားတယ်လို့အိမ်များအာမခံထားတယ်လို့အာမခံထားပြီးတော့မှဒီကဲသမားတွေဟိုအစီအပြာလုပ်ပြီးဘူးတော့ဒီစနစ်ကိုပေါက်ခဲ့ပေါ်တဲ့ခါမှာအောင်းပြောင်းဘယ်ချက်တူအစိုးရကဆောင်ထင်းကြည့်ရှုပြင်းမလဲဆိုတာဒီပေါ်ဘယ်လိုလုပ်မှုရှိပါမြန်မာနိုင်ငံမှာကန်ထရိုက်လေယာစနစ်ကိုကုမ္ပဏီတွေကလုတ်ကင်နေပြီမဲ့ဆန်တက်မချက်မရှိတာကြောင့်တိုင်းနိုင်ငံလုံးအတိုင်းတာနဲ့မဆောင်ရွက်နိုင်သေးဘူးလို့ပညာရှင်တွေကပြောပါတယ်လက်ရှိအစိုးရလက်ထက်မှာတော့ကန်ထရိုက်လေယာစနစ်ကိုတနိုင်ငံလုံးအတိုင်းအတာဆောင်ရွက်နိုင်အောင်စီစဉ်နေပြီးတော့နေရာနဲ့ဒေသတီးနှံအမျိုးအစားအလိုက်ကွာခြားချက်အနည်းငယ်ရှိနိုင်တယ်လို့ဆိုပါရစေ။ကျွန်တော်ပြဖြိုးကြော်ပါခင်ဗျာ။